မင်္ဂလာပါဒီဗီဒီယိုလေးမှာတော့ကျွန်တော် vlog ကို clean နေပြီးလုပ်တဲ့နေရာမှာကျွန်တော် normal ညီနေတဲ့ clean နေပြီးလုပ်တဲ့ပုံကိုရှင်းပြပေးသွားမှာဖြစ်ပါတယ်အဲကျွန်တော်ဒီ vlog ကို clean နေမလုပ်ခင်မှာကျွန်တော် vlog ထဲမှာအကျန်ရှိနေ reason ဒီကိုပြန် store လုပ်ဖို့အတွက်ဒီနေရာကာကွယ်တဲ့ plan တစ်လုံးရှာထားပါမယ်ပြီးရင်ကျွန်တော်ဒီ vet ထဲက reason တွေထည့်နေရမှာဟိုကတော့လေးကိုကျွန်တော်အသွင်ပြုလေးရပါတယ်နောက်ထပ်နေရာမှာကျွန်တော်တေချာ view design နဲ့ကျွန်တော်နောက်ထပ်ပြရပါမယ် vet ထဲမှာချက်ရှိနေတဲ့ reason တွေကိုကျွန်တော်ခါချဖို့အတွက်ဒီ rubber spatula လေးကိုအသွင်ပြုပြီးတော့ကျွန်တော်ထည့်ပြလို့ရပါတယ်ပြီးရင်အဖုံးကိုလုံးအောင်ပိတ်ပြရပါမယ်အယ်ကိုဟောစပရေးကိုကျွန်တော်ဖက်ထဲကိုဖြန်းပြီးတော့အယ်ကိုဟောဝိုက်လေးဖြစ်စေတာမို့တ िश ူးတွေဖြစ်စေအသုံးပြုပြီးတော့ဒီဗက်ထဲမှာချက်ရှိနေ reason တွေကျင်းစင်သွားလို့တုတ်ပြရပါမယ်ဒီမှာတော့ဆက်ကိုကျွန်တော်ဒီဗက်ထဲမှာ reason တွေမကြံတော့တဲ့အချိန်ကိုကျွန်တော်ပြလို့ပြလို့ရပါတယ်ဒီလိုမျိုး reason တွေကိုကျွန်တော်ကြောင်နေအောင်ကျွန်တော်တုတ်ပြီးပြအခါမှာတော့ကျွန်တော်ဒီ vet ထဲမှာကြံနေရဲ့ reason ကြီး reason ကြီး apple hot တွေကို6တွေ့သွားအောင်လို့ကျွန်တော် air blower နဲ့မှုတ်ပေးရပါတယ်ဒီမှုတ်ပေးပြအခါမှာတော့ကျွန်တော် click cleaning block တဲ့ process ပြီးပြီပေါ့နော်